အားလုံးပဲမင်္ဂလာပါ test region မှာနေကြွေပါတယ်ကျွန်တော်ဒီကောက်မှာတော့ကျွန်တော် Facebook မှာတင်တဲ့ဓာတ်ပုံတွေဗီဒီယိုတွေကိုအကြည့်ဆုံးဖြစ်အောင်တင်တဲ့နည်းကိုပြောသွားမှာဖြစ်ပါတယ်အားလုံးပဲစိတ်ဝင်စားရင်ကျွန်တော်တို့အဆုံးထိလိုက်ကြည့်ဖို့တောင်းဆိုချင်ပါတယ်ကျွန်တော်ပထမဆုံးကျွန်တော် Facebook ထဲပြင်ဆုံးဝင်လိုက်မယ်ပြီးရင်ညာဘက်ပေါ်တော့မှာရှိတဲ့ menu တွေဝင်လိုက်မယ်ပြီးရင်ဒီမှာကျွန်တော် setting တွေကိုထပ်ဝင်လိုက်မယ်နောက်ထပ်ဒီမှာကျွန်တော်တို့အောက်ဆုံးမှာဆွဲလိုက်ဒီမှာ media and content ဆိုတာရှိအဲ့ဒါဝင်လိုက်မယ်ပြီးရင်ဒီမှာ upload photo in HD ကိုဖွင့်ပြလိုက်ဒါဆိုရင်တော့ကျွန်တော်တို့တင်တဲ့ဓာတ်ပုံတွေကဒါ HD ဖြစ်တွေ့နေရမှာပါနောက်တစ်ခုကတော့ဒီမှာကျွန်တော် upload video in HD ကိုကျွန်တော်ဖွင့်ပြရပါမယ်ဒါဆိုရင်တော့ကျွန်တော်တို့တင်တဲ့ဓာတ်ပုံတွေဗီဒီယိုတွေကဒါ HD ဖြစ်မြင်နေရမှာပါအားလုံးပဲကျေးဇူးတင်ပါတယ်တကယ်လို့အဆင်မပြေရရှင်ချက်ပေါက်သုံးဖို့ကမ္ဘာမှာလာရောက်မြင်နိုင်ပါတယ်